ဒီနေ့တော့ဆရာတို့ Arduino ကိုအသုံးပြုဖို့အတွက် driver install လုပ်တဲ့အကြောင်းကိုရှင်းပြပါမယ်ဆရာတို့ဒီ Arduino starter kit သုံးထားတယ်ဆိုလို့ရှိရင် Arduino မှာပါတဲ့ USB driver လေးက CP2102 driver မျိုးစားဖြစ်ပါတယ်တခါတလေကြားလို့ရှိရင်ကိုယ့်ကွန်ပျူတာမှာဆရာတို့ဒီ Arduino ကို USB နဲ့ထိုးလိုက်တဲ့အချိန်မှာ driver ကိုရှာမတွေ့ပဲနဲ့ဒီ Arduino ကိုရှာမတွေ့တဲ့အခက်အခဲနဲ့ကြုံရတတ်ပါတယ်ဒါဆိုလို့ရှိရင်ဆရာတို့ device manager ကနေတဆင့် driver ကို install လုပ်ပြီးလို့ရပါတယ်အဲ့လို install လုပ်ပေးဖို့အတွက်ဆိုလို့ရှိရင်ဆရာတို့ဒီ file explorer ကိုဖွင့်ပါမယ် file explorer ထဲမှာမှဆရာတို့ဒီညာကလစ်နှိပ်ပြီးတော့မှ manage ဆိုတဲ့ထဲကိုသွားပါမယ်အဲ့ဒီမှာဆရာတို့ device manager ရှိပါတယ်အဲ့ဒီ manager ထဲမှာဆရာစီမှာကတော့အခုဒီ Arduino ကအခက်အခဲမရှိဘဲနဲ့အသုံးပြုလို့ရတဲ့အနေအထားမှာရှိပါတယ်တကယ်လို့အခုလိုမျိုးအဝါရောင် exclamation လေးနဲ့ပြနေပြီဆိုလို့ရှိရင် driver အလုံးမလုံးပေါ့အဲ့တော့အဲ့ဒီ driver ကို install လုပ်ဖို့အတွက်ဆိုလို့ရှိရင် Arduino နဲ့ပါတဲ့ driver နဲ့အသုံးပြုလို့ရပါတယ်အဲ့ဒီ icon လေးကိုဒီမှာဆရာတို့တွက်ကြည့်လိုက်မယ်ဆိုလို့ရှိရင် property ကိုတွက်ကြည့်လိုက်မယ်ဆိုလို့ရှိရင်အခုဒီမှာ CP2102 ဆိုတဲ့ driver လေးကိုပြနေပါမယ်အဲ့ဒါကိုညာကလစ်နှိပ်လိုက်လို့ရှိရင်ဒီလိုပေါ်လာပါလိမ့်မယ် update driver ဆိုတဲ့အချိန်မှာဒီလိုပေါ်လာပါလိမ့်မယ်ပေါ်လာတဲ့အချိန်မှာ automatic update မလုပ်ဘဲနဲ့ကွန်ပျူတာတွေကရှာမယ်ဆိုပြီးတော့ဒုတိယမြောက် option ကိုရွေးပေးရမှာဖြစ်ပါတယ်အဲ့ဒီ driver ကိုဘယ်မှာသွားရှာမလဲဆိုတော့ဆရာတို့ Arduino install လုပ်ထားရဆိုရင်အဲ့ Arduino folder ထဲမှာရှိပါတယ်ဒါကြောင့်မလို့ဆရာတို့ Arduino install လုပ်ထားတဲ့ Arduino ရဲ့ driver တွေရှိတဲ့နေရာကိုသွားပြီးတော့ရှာပါမယ်အဲ့တော့အဲ့ဒီထဲမှာဒီ CP2108 ဆိုတဲ့ driver ရှိပါလိမ့်မယ်အဲ့ဒါကိုရွေးပေးလိုက်မယ်ဆိုလို့ရှိရင်ဆရာတို့အဆင်ပြေသွားမှာဖြစ်ပါတယ်အခုအဝါရောင်လေးပျောက်သွားပြီးတော့ပုံမှန်တိုင်းအလုပ်လုပ်တာကိုတွေ့ရမှာဖြစ်ပါတယ်တကယ်လို့အဲ့လို install လုပ်လို့မှအဆင်မပြေသေးဘူးဆိုလို့ရှိရင် Arduino ရဲ့ဒီ USB controller ကဆရာတို့ဒီတခြား driver ဖြစ်နိုင်ပါတယ်ဆရာတို့ကတော့အခုဒီလိုရှာလိုက်ပါတယ်အဲ့တော့ driver for China Arduino ကလုံးဆိုပြီးတော့ရှာလိုက်ပါတယ်အဲ့မှာ CH340 driver လေး install လုပ်ပေးလိုက်လို့ရှိရင်အဆင်ပြေသွားတတ်ပါတယ်ဒီမှာဆိုလို့ရှိရင်Windows အတွက်ဆိုလို့ရှိရင်တော့ဒီကနေပြီးတော့ install လုပ်ပေးလိုက်လို့ရပါတယ် Apple device တွေအတွက်ဆိုလို့ရှိရင်တော့ဒီမှာ driver တွေရှိပါတယ်အဲ့တော့ driver problem ဖြေရှင်းပြီးမှပဲ Arduino ကိုစရည်လို့ရမှာဖြစ်တဲ့အတွက်ကြောင့်ပထမဆုံးဒီ driver လေးတွေ install လုပ်ထားလိုက်ပါတကယ်လို့ Arduino ထိုးလိုက်လို့ဝါရောင် exclamation မပြတော့ဘဲနဲ့အဆင်ပြေသွားပြီဆိုရင်ဒီမှာသူကွန်ပို့ပေါ်လာပြီဆိုရင်ဒီကွန်ပို့ကိုသုံးပြီးတော့ Arduino နဲ့ချိတ်ပေးရမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်